အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Champion ပြည်သက်အားလုံးလည်းမင်္ဂလာပါကျွန်တော်တို့အပြောင်းအရွှေ့တွေအကြောင်းပြောရင်လည်းဒါ Chelsea အသင်းကအခုဟိုတနေ့က3ဂိုးပြန်နဲ့ရှုံးသွားတယ်ရှုံးသွားတဲ့အချိန်မှာ Chelsea ကြောင့်လည်းအားလုံးသိထားတဲ့အတိုင်း Liverpool Stronger ဖြစ်နေတဲ့အချိန်မှာအခု Chelsea တင်းရဲ့ Tactics ပိုင်းမှာဒါထုံးစံအတိုင်းဒါဘယ်လိုပြောမလဲဒီအသေးအံရှာနေတယ်ဆိုတော့ Thomas Tuchel ကိုယ်တိုင်က Tactics ပိုင်းတွေ့ Lisandro ဒါဆိုရင် PR Emery Aubameyang ကိုအသေးအံလိုချင်တယ်ဒီအတွက်ကြောင့်လဲ Barcelona Tactics ကိုတောင်းလျှောက်လိုက်နေဒါဒီတစ်ချိန်တည်းမှာပဲ Chelsea တင်းကဒီနေ့ရာသီအတွက်မှာဒီ Raheem Sterling ကိုခေါ်ထားပေးမယ်သူတို့ရဲ့ Tactics ပိုင်းတွေ့ Aubameyang လိုအပ်တဲ့အတွက်ကြောင့် Barcelona အသင်းနဲ့လည်းတကယ်ဆွေးနွေးခဲ့တယ်ဆွေးနွေးမှုအတိုင်းမှာလဲ Barcelona အသင်းကသူ့ကိုဒါရောက်ထုတ်ဖို့လည်းတော်တော်လေးစဉ်းစားထားတယ်ဒါပေမဲ့တစ်ဖက်မှာကျွန်တော်ပြန်စဉ်းစားကြည့်တဲ့အခါဒါ Chelsea တင်းက Barcelona တောင်းဆိုတဲ့ Euro တန်း30ကိုမပေးချင်ဘူးအသက်33နှစ်အရွယ်ရှိတဲ့ဒီတိုက်စစ်မှုတွေ Chelsea ဘက်ကအများဆုံးသုံးချင်တာကဗျာ Euro 25တန်း28တန်းပဲဆိုတော့ကျွန်တော်တို့ report တွေရကျွန်တော်လက်ရှိအခြေအနေရအခုတက်လာတာကဘာလဲဆိုတော့ဒီ Spain နာမည်ကြီးသတင်းစာတွေပေါ်ပြချက်အရ Chelsea တင်းက PR Emery Aubameyang နဲ့နောက်ဆုံးဆွေးနွေးနေတယ်ဆိုနေမှုမှာဗာပြောလဲဆိုတော့ဒါပါလို့ Chelsea ကအဘာမီယန်နဲ့ပုဂ္ဂိုလ်ရေးဆိုင်ရာ agreement ရပြီးပုဂ္ဂိုလ်ရေးဆိုင်ရာ agreement မှာ Barcelona အသင်းပါရရှိနေတဲ့လောက်ခလစာမျိုး Chelsea တင်းကပေးသွားမယ်လို့လည်းဆိုထားတယ်နံပါတ်1အနေနဲ့ listen ဒီအဘာမီယန်အတွက်ပေးရမယ်လောက်ခလစာကို Barcelona မှာပေးတဲ့အတိုင်း Chelsea က offer လုပ်မယ်ဒါ3နှစ်စာချုပ်ဖြစ်ဖို့များတယ်လို့ဖော်ပြထားပြီးတော့အခြားခံစား권တွေပါမယ်ပေါ့လေဒါဒီနေရာမှာ Chelsea တင်းအနေနဲ့ Barcelona အသင်းနဲ့final price ဖြစ်တဲ့ပုံဒီပြောင်းရွှေ့ချေကိုပဲနှိမ့်တယ်ဆိုတော့ report တွေရ Chelsea ကပေးခဲ့တဲ့အစောပိုင်းတုန်းကပေါင်15တန်း plus Marcos Alonso အလိုက်ပေးတယ်ဒါပေမဲ့အဲ့အပြောင်းရွှေ့ကို Barcelona မလိုချင်ဘာလို့ Barcelona ငွေလိုချင်တာသူတို့ကိုယ်တိုင်ကခွန်တီးကို register လုပ်ဖို့အတွက်ကငွေလိုတဲ့အတွက်ကြောင့်ခုနအလိုက်ပေးကားလာတာမလို့သူတို့ကိုယ်တိုင်က Marcos Alonso ကိုတခြားနီးလနဲ့သူတို့ဝယ်ယူနိုင်ရမယ်လို့သူတို့ယုံကြည်တဲ့အတွက်ကြောင့် Alonso ရဲ့အပြောင်းရွှေ့ကိုသူတို့ကပါဝင်ပတ်သက်တာမလိုဘူးဆိုတော့အခုနောက်ဆုံးတက်လာတဲ့ report ရ Barcelona နဲ့ Chelsea ကြမှာအဘာမီယန်ရဲ့ပြောင်းရွှေ့ခြေသဘောတူညီမှုရရှိတယ်ဆိုတဲ့အချက်ပဲပြောင်းရွှေ့ခြေကတော့ Euro 22တန်း plus အပိုစုချင်းဝင်5တန်းဆိုတော့28တန်းတော့29ပေါ့ Barcelona လိုချင်တဲ့တန်း30တော့မပေးဘူးဒါပေမဲ့28တန်းပေးမယ်အပိုစုချင်းဝင်28တန်းအပြင်ဒါ sorry ပြောင်းရွှေ့ခြေ28တန်းပြီးအပိုစုချင်းဝင်5တန်းနဲ့စုစုပေါင်း28တန်းပေါ့လေအဘာမီယန်ကရပိုင်းအတွက်မှာပဲ Chelsea တင်းကိုပြောင်းလာပြီးတော့စစ်စစ်မှုဒီပါပြုလုပ်မယ်လို့ဆိုထားတယ်တစ်ဖက်မှာလည်း PR Emery Aubameyang ကိုတိုင်ကလေဗန်ဒေါစကီရောက်လာတယ်ဟိုတနေ့ကလေဗန်ဒေါစကီကလည်းသူတို့ကိုယ်တိုင်လာလီဂါမှာနှစ်ဂိုးသွင်းလိုက်တဲ့အတွက်ကြောင့်သူလည်းအသင်းပြောင်းချင်တဲ့ပုံစံမျိုးရှိတဲ့အတွက်ကြောင့်ဒါလက်ရှိချိန်နေရဒါအဘာမီယန်ကဒါဘာဆိုနာကိုစွန့်ခွာဖို့ဆုံးခဲ့တယ်လို့ဆိုထားတယ်ဆိုတော့ Chelsea ဘက်ကအဘာမီယန်ရဲ့အပြောင်းရွှေ့ကိုရပ်ပိုင်းတော့မှာအပြီးသက်ဆုံးဖြစ်မှာဖြစ်တယ်ဒါအပြီးသက်ဝင်နိုင်ဖို့လေဘာလို့လဲဆိုတော့သူတို့ဒီ Premier League ပွဲစဉ်တစ်မှာသူ Everton ကိုတကိုးပဲနိုင်တယ်ဂျော်ဂျီညိုသွင်းတယ်အဲ့ဒါက penalty ပဲတခါဒုတိယပွဲစဉ်မှာသူတို့ struggle ဖြစ်တယ်ပွဲနဲ့ပွဲမှာခန်စစ်ကပဲဂိုးသွင်းတယ်တိုက်စစ်တတိယပွဲမှာလီးစ်ကိုဂိုးမသွင်းတယ်ပြောချင်တာက Raheem Sterling ခွင့်ရရတဲ့ Mason Mount Kai Havertz တို့ခွင့်ရပဲမယ်ဂိုးပေါက်ပျောက်နေတဲ့တချို့သူတို့ဂိုးရနိုင်တဲ့အခြေအနေမျိုးကိုလိုချင်တယ်အဲ့အတွက်ကြောင့် Aubameyang ကိုသူတို့လိုချင်လို့ဖြစ်တော့ Aubameyang ကိုတိုင်ကလည်း Lewandowski ရောက်လာတဲ့အတွက်သူ့ရဲ့ကစားခွင့်နောက်ခုကသူကိုတိုင်ကလည်းဒါလောက်ခလာစာကသူ့စိတ်ကြိုက်ရမယ်နောက် Premier League မှာလည်းပြန်လာရမယ်နောက် Champions League ဝင်ခွင့်အဓိကကတော့ Champions League ဝင်ခွင့်ပေါ့လေ Champions League ဝင်ခွင့်ရမယ်ဆိုတဲ့အချက်ကြောင့်ကသူကနောက်ဆုံးဒီပြောင်းရွှေ့ကိုလက်ခံလိုက်တယ်ဆိုပေါ့ဆိုတော့ Barcelona point of view က Memphis Depay နဲ့တစ်ဖက်ကအပြောင်းရွှေ့ဖြစ်တဲ့ဒီ Memphis Depay နဲ့တစ်ဖက်အပြောင်းရွှေ့တစ်ခုဖြစ်တဲ့ဒါဘယ်လိုပြောမလဲ Juventus ကြားမှာပြတ်သွားတဲ့အတွက်ကြောင့် Barcelona က Aubameyang အပြောင်းရွှေ့ကိုအပြီးတက်နိုင်ဖို့ပဲလုပ်နေတယ်ဆိုတော့22တန်း plus အပိုစုချင်းကို5တန်းနဲ့စုစုပေါင်း28တန်းနဲ့အပြောင်းရွှေ့ဖြစ်တော်မယ်လို့သတင်းတွေမှာဖော်ပြထားပါတယ်ဒါပြည့်တက်ဒီဘယ်လိုမြင်ကြလဲကိုယ့်ရဲ့မြင်လေးတကူကိုယ်မှမဝင်အောင်မှတ်ချက်ပေးကြပါအလုပ်ကျေးဇူးတင်ပါတယ်အရေးတော်ဘုံအောင်ရပါ